มิตรมีเฟตีมาบีมาซากรออาชีตังเยอลาตบาสูบีอาร์เรมีเดียวิกาตินซาโคยาเดทีนเมจิบารีตุมาฮาดูบายเอชินเคนเชกมูฮัมเมดเอเมคอนเยมีมาลีเดียพิกามิตรมีมายากูอลาซองพิเอตมาทายากันเนอคุคามาสุยเอดีเนียโกเฟตีมากายายุตวาบาบีตุมาเยพิติมูไดฮายเนเคอาร์เรอินปายาเยปยายุตคุลุพิเนบารีเงเวนุปโยปียงจีมูปิวาเดตังปีตคุอพิเอพิบารีตุมามวยพวาลาปงสแลนลีเนตุมามีบ่าวิกาไปดูผิดดาเลซวาเนตูทวนตอกละเมอาชิตันเยเจปွင့်ลีฮาอคุเฉิงมาบาวิลุ่นนี่ตะเลซวาโกจีจีออมมาจุไรลา19ยะเน2006คุเนมารอดูไบနိုင်ငံมาเปียวปวยชินปวยจีตคุจิ้นบะเคบารีเอดีอะยากะรอดูไบบิยิงเยปัตมะอูซงเมียมาลีฟาติมาเยมวยนี่ผิดบารีตุมาฮาจุนลา9ยะเนมามวยพวาเคดาผิดเปิมเลมุสลิมยูยาอะยาดีเปียวชวนเซียปวยดอโกกะลีมวยปีเย40จามาตาจิ้นบะยาดาผิดบารีดูไบနိုင်ငံတလွာပျော်ပွဲရှင်ပွဲကျင်းပကဖက်တီမားဆွေနာမည်ကိုပေးပြီးတော့လက်ဆောင်များစွာကိုလည်းပေးအပ်ခဲ့ပါသည်။ရှိခ်မိုဟာမက်ဟာသူ့ရဲ့မြေမာလီကိုအလွန်ချစ်ခင်မြနိုးပြီးတော့နေ့စဉ်မွေးနေ့ပွဲဝေကိုကျင်းပပေးခဲ့ပါသည်။သူမဟာတက်6နှစ်အရွယ်မှာပဲအာရေဗျန်မြင်းကြီးတစ်ကောင်ကိုလက်ဆောင်ရရှိခဲ့တာပါ။သူမကမြင်းစီရတာကိုအလွန်နှစ်သက်ပြီးအသက်18နှစ်အရွယ်မှာတော့ professional မြင်းစီသမားတစ်ယောက်ဖြစ်လာပါသည်။နောက်နေ့အနေငယ်လောက်ကြာပြီဆိုရင်ဖက်တီမဟာအိုလံပစ်မြင်းစီအသင်း ground ဝင်ရောက်ဖို့အလားလာရှိနိုင်ပါသည်။သူမရဲ့မွေးဖွားမှုဟာသူမရဲ့အဖိုမိုဟာမက်နဲ့အဖွားရန်နာတို့ရဲ့အချစ်ဇလန်းကနေစတင်ခဲ့တာပါ။ဒီလူသိမသိတဲ့ဇလန်းလေးဟာဆိုရင်1980ခုနှစ်မှာစတင်ခဲ့ပါသည်။အဲ့ဒီနေ့ဝေတုန်းကဘုရင်အလောင်းအလျာဟာလူပြိုတယောက်ဖြစ်ပြီးခီးတွာလာရတာကိုနေတဲ့သူဖြစ်ပါသည်။လေဘနွန်မြို့မှာရန်ဒါလို့ခေါ်တဲ့အမျိုးသမီးလေးတယောက်နဲ့တွေ့ပြီးတော့ရေယူမှုကိုချင်းမိသွားခဲ့ပါသည်။1989ခုနှစ်မှာဆိုရင်သူတို့အတွဲဟာနောက်နှစ်30အကြာဖက်တီမာရဲ့အမေဖြစ်လာမဲ့မာနောဆိုတဲ့မိန်းကလေးတယောက်ကိုမွေးဖွားခဲ့ပါရင်ဒါပေမဲ့လည်းသူတို့နှစ်ယောက်ရဲ့ပတ်သက်မှုအကြမ်းမှာအလဲအပြောင်းတချို့တော့ဖြစ်ပွားခဲ့ပါရင်သူတို့နှစ်ယောက်တရားဝင်လက်ထပ်နိုင်ဖို့အတွက်ကက်သလစ်အမျိုးသမီးဖြစ်သူကိုအစ္စလာမ်ဘာတာဝင်ပြောင်းဖို့ပြောတဲ့အခါမှာတော့သူမကငင်းဆိုပါရင်နောက်ဆုံးမှာတော့အဆုံးဖြတ်ချက်ကမိုဟာမက်ကလည်းသူ့ရဲ့တမီးလေးကိုခေါ်ပြီးသူမအမေနဲ့ခွဲကာသူတို့နှစ်ယောက်တွေ့ဆုံဖို့ကိုတားမိခဲ့ပါရင်ရှိခ်မိုဟာမက်ကအတူဟာသူတို့ရဲ့တာမီနှစ်ယောက်ကိုတွေးခွင့်ပေးပါမယ်လို့ခဏခဏပြောပေမဲ့လည်းတကယ်တွင်တော့သူကအနိုင်ကျင့်ပြီးဘယ်တော့မှတွေးခွင့်မပေးခဲ့ပါဘူး။နောက်ဆုံးမှဆိုရင်မန်နောကလည်းသူ့ရဲ့တမီးလေးကိုဘယ်တော့မှတွေးခွင့်မရတော့ပါဘူး။ဒီကလေးလေးဟာမိဖုရားကြီးဟင်းမြတ်ထိန်းချောင်းမှုနဲ့အတူမိုဟာမက်နန်းတော်အထင်းမှာပဲကြီးပြင်းခဲ့ပါရင်ဒါအပြင်သူမအမေအရင်ကိုသူ့ရဲ့အကြောင်းဘာဆိုဘာမှပေးမသိခဲ့ပါဘူး။သူမအတွက်အကောင်းဆုံးဆရာဝီကိုငားရမ်းပေးကပညာသင်ကြားပေးခဲ့ပြီးအားလည်းရတဲ့ပွဲတော်ကြီးကိုလည်းပြုလုပ်ပေးပါရင်သူမကမင်းသမီးလေးတယောက်လို့ကြီးပြင်းလာရလျက်ဒူဘိုင်းမှာရှိတဲ့အမေရိကန်တက္ကသိုလ်ကနေဒီဇိုင်နာစျေးခွက်စီးပွားရေးဆိုပြီးတော့ဘွဲ့နှစ်ခုရရှိပါရီမန်နောအသက်28နှစ်ပြည့်တဲ့အခါမှာတော့ရှိတ်ဘွားမက်ဖာဒူမအတွက်အကောင်းဆုံးသူတို့အသားကိုရှာဝေပေးခဲ့ပါရီသူကတော့တော်ဝေမိသားစုရင်ရှိတ်မန်စာမေမေဆွန်ဖြစ်ပါရီသူကအာရက်ပီထဲမှာဒုတိယအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်ပြီး UAE နိုင်ငံရဲ့ဒုတိယသမ္မတတယောက်လည်းဖြစ်ပါရီဒါအပြင်အရှေ့အလယ်ပိုင်းကမ္ပဏီကြီးဝေးရဲ့အကြီးဆုံးရှယ်ယာပိုင်ရှင်ဖြစ်ပြီးManchester United အသင်းအပြင်တခြားသောဘလုံးအသင်းတွေကိုလည်းပိုင်ဆိုင်ပါရီမန်ဆာဟာအရက်အင်ပါယာခေါင်းဆောင်အဘူဒါဘီဘုရင်နဲ့လည်းညီအကိုဖြစ်ပါရီတကယ်လို့ဒါလက်ရှိခေါင်းဆောင်တကခုဖြစ်သွားခဲ့မယ်ဆိုရင်တော့ဖက်တီမာရဲ့အဖေကနေရာရလာမှာဖြစ်ပါရီဒူဘိုင်းဘုရင်သမီးတော်မန်နောဟာရှိတ်မန်ဆာရဲ့ဒုတိယမြောက်မိန်းမဖြစ်လာခဲ့ပါရီသူမကတူအတွက်ကလေး9ယောက်ကိုမွေးဖွားခဲ့ပြီးမိုဟာမက်ဟန်ဒန်နဲ့ရာရှစ်ဆိုတဲ့တားသုံးယောက်အပြင်ဖက်တီမာနဲ့လက်တီမာဆိုပြီးသမီးနှစ်ယောက်ပါဝင်ပါရီအဲ့ဒီလိုမျိုးမိဘဝီကနေမွေးဖွားလာခဲ့တဲ့ဖက်တီမာကလည်းတာမာမင်းကလေးဝေလိုမျိုးအရွယ်ရောက်လာခဲ့တာမဟုတ်ပါဘူး။ဒါအပြင်သူမကိုအဖွားဖြစ်သူဖက်တီမာဘီမူဘရက်နာမည်ကိုပေးထားခဲ့တာပါ။သူမကကောင်းမွန်တဲ့ပညာရေးကိုတင်ကြားခွင့်ရပြီးတော့အားလည်းရချင်းတွေကိုသူ့အဖေပိုင်းနဲ့မြင်းဆောင်အထက်မှာကုံဆုံးလေးရှိပါသေး။သူမအဖေကိုယ်တိုင်ကလည်း professional မြင်းစည်းသမားတစ်ယောက်ဖြစ်တာနဲ့အညီအရှိအလေပိုင်းမှာကျင်းပတဲ့မြင်းစည်းပြိုင်ပွဲတချို့မှာစုရရရှိခဲ့ပူပါသေး။ဖက်တီမာမွေးဖွားတဲ့အချိန်မှာလေကွန်ပျူတာအနေနဲ့ကီလိုမီတာ100ရှိတဲ့မြင်းပြိုင်ပွဲတစ်ခုကိုကျင်းပခဲ့တယ်ပါရီဒီပြိုင်ပွဲကပေးမဲ့ဖလားကိုရောင်ဖက်တီမာဖလားလို့နာမည်ပေးခဲ့တာပါ18နှစ်အရွယ်အမျိုးသမီးလေးကလည်းသူမအဖေရဲ့အမျိုးအရဲကုန်တိခောက်ဝေကိုမြင့်တင်ပြဖို့ကြိုးစားလျက်ရှိပါရီသူမဟာအသက်ငယ်ငယ်လေးနဲ့ပကြီးပညာရှင်တယောက်ဖြစ်လာပြီးသူမအမေရဲ့လမ်းညွန်ပြသပေးမှုကြောင့်သူကသူမရဲ့ပင်ကိုပုံစံနဲ့ရေးဆွဲတက်လာခဲ့ပါရီသူမရဲ့ပထမဦးဆုံးပုံတူပကြီးကားကတော့သူမရဲ့အချစ်တော်ဦးလေးအာရက်အင်ပါယာပြည့်ရှင်မူဟာမက်ပြပုံပဲဖြစ်ပါလိမ့်ဖက်တီမာဟာအာရက်နိုင်ငံများတက်ကလိုမှာပညာသင်ကြားခဲ့ပြီးတော့သူမရဲ့နိုင်ငံအတွက်ကောင်းကျိုးရဲ့အများကြီးလှုပ်ဆောင်ပေးနိုင်ခဲ့ပါလိမ့်သူမကလူကြားထဲမှာကြွားဝါလေးမရှိဘဲကောင်းကောင်းမွန်မွန်နေထိုင်ခဲ့ပါလိမ့်သူမရဲ့မိဘဝင်လိုလူမှုကွန်ရက်အကောင့်တွေလည်းမရှိဘဲနဲ့လူကြားထဲမှာပေါ်တယ်ဆိုတာကရှာပါလိမ့်ဒါပေမဲ့အာရက်မီဒီယာဝေကတော့ဖက်တီမာကိုအရှိတိုင်းရဲ့အလားတရားဆိုပြီးနာမည်ပေးပါလိမ့်သူမအမိဖြစ်သူမန်နောကသူမသမီးအကြောင်းကိုဆိုရှယ်မီဒီယာဝေမှာမကြာခဏတင်လေးရှိပါလိမ့်သူမဟာသူ့ကလေးတွေရဲ့ဝါသနာဝေဓာတ်ပုံအကြောင်းတမကသူမတော်ဝေမိသားစုတွေရဲ့တိုင်းပြည်အပေါ်အကျိုးပြုနေတဲ့အကြောင်းတွေကိုလည်းပြောပြလေးရှိပါလိမ့်
ตะเกร่อมันโนหาอมิวตาอมิวตมีตันตุญีมะเยอตั่วลุ่ซ่องลาขึ้นดาซวยเนปองมะสวาจาบาบิตุมากาอะเรอมิวตมีวีโกค้องซ่องเนียวียอกออซูยะเนียวีมาวินลุยะออกุญีปี้เลียชีบารีเฟติมาอะแตงเงดีบิเมเลตุมาอมีเยอะลุ่ดีมาตวาบิกุญีเคบารีตุมาเยอะนากะลั้นจองกะไนงายีเนเซ่นเวนีเมตโบเวชีบารีตุมากาปราหิตาปวยดีมาซวยตุมาอมีเนอตุปูปองซ่องยะเลชีบารีตะเกร่อตุมาหากะลีตังเงซ่องชอยีโกอู้ซ่องเนเลลุเลဖြစ်ပါรีตุมาจอมเปปี้ตวินกะลูนาเวฮาอะกาวซากุตะมูเยคิมิเซ่ปิซีเวเนซันตะกุตะขွင့်ยาชิเคราบาตุมากาดาวีโกปิซีอาเนกุญีปี้เคราบะโหเวตุมากรายกะเลปาวินเคราบาเฟติมากะตุมายะอภูผิดตูเชคมูฮัมเมดโกเลไม่มาทาเวเนตุมาโกနိုင်ငံยีค้องส่องจี้เวอซีเวปวยดีมาเลตะชามีเวเนอตุตุยะบารีตุมาอภูฮาเฟติมาซีมาอลิ้นหยองตะคูชีดาโกตุ้ยเคปีค้องส่องเนียตะคูอะตั่วตุมาโกตาวนเปชินีดาเนตุบารีอะชิอะเลไปฮาอะคูซินรอเลเมียซัวตูเตปียงเลลาปีลุนเคเด20ลောက်กะซินปีตวินกะอมิวตมิเวฮาก้าดอมองขွေมะชิเคบาวဒါပေမဲ့လည်းအခုခါမှာကျွန်တော်တို့ကအစိုးရနေရာဝေးမှာတောင်ရှိနေကြပြီးတိုင်းပြည်ကိုဦးဆောင်နေကြပါပြီ။အသက်18နှစ်အရွယ်ဖက်တီမာလေးကလည်းသူမရဲ့အောင်မြင်မှုနဲ့အတူကဘာကြီးကိုအံ့အားသင့်အောင်လှုံ့ဆော်လျက်ရှိပါသည်။သူမဟာပျော်ရွှင်တတ်ပြီးစင်နာတနာတက်ကဂတိတည်တဲ့အမျိုးသမီးလေးတစ်ယောက်ဖြစ်ပါသည်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ။